မြန်မာအစိုးရကသတင်းမီဒီယာတွေကိုဖိနှိပ်မှုပြင်းထန်နေချိန်မှာပဲနိုင်ငံတကာသင်ယူညွှန်းနှံတွေနဲ့တင်ကြမဲ့ပထမဆုံးသတင်းပညာသိပ္ပံကျောင်းမြန်မာ Journalism Institute MGI ကိုဇူလိုင်14ရက်နေ့မှာဖွင့်လှစ်လိုက်ပါပြီ။မီဒီယာတွေရင်ဆိုင်နေရတဲ့စိန်ခေါ်မှုကိုဘယ်လိုဖြေရှင်းကြမလဲ။စစ်အစိုးရလက်ထက်မှာတော့မီဒီယာသမားတွေကိုအခုအစိုးရလက်ထက်လောက်ထောင်ချဖမ်းဆီးတာမရှိခဲ့တာကြောင့်လွတ်လပ်စွာပြောဆိုရေးသားခွင့်ပေါ်မေးခွန်းထုတ်ခဲ့တဲ့တနန်းဆီယာမာဒေါ်အေးစင်ကမြန်မာသတင်းသမားတွေရဲ့တာဝန်ယူမှုဟာအရင်ကထက်ပိုပြီးကြီးမားလာပြီးမီဒီယာလွတ်လပ်ခွင့်မရှိတော့ဘူးလို့ပြောပါတယ်။အခုမီဒီယာလွတ်လပ်ခွင့်ရလာပြီလို့ပြောတယ်။အရင်ဆစ်ဆိုးရလက်အောက်ကနေတော့ပြောတယ်အမတို့မီဒီယာသမားတွေဒီလောက်ထောင်မကြအောင်ပေါ့နော်ဒီလောက်ပိုပြီးတော့ဟိုအမှုတွေနဲ့ရင်မဆိုင်ရဘူး။အခုကမီဒီယာလွတ်လပ်ခွင့်တွေလည်းပြောတာမီဒီယာသမားတော်တော်များထောင်ကြရတာပေါ့နော်ထောင်ကြတယ်အမှုတွေနဲ့ရင်ဆိုင်ရတယ်။အဲ့မှာသူတို့ဆွဲထားတဲ့ဥပဒေတွေကြီးနေပါဆိုဘိုင်းနဲ့ကျူးလွန်မှုတို့အဲ့လိုမျိုးနဲ့ဆိုရတဲ့ဟိုပြီးတော့ကိုယ့်ရဲ့ဟိုလိုပြောမှာပိုင်နဲ့ကျူးလွန်မှုရှိတယ်။နောက်တစ်ခုကအတရေဖြတ်မှုတွေပေါ့နော်။အဲ့ဒီအမှုတွေနဲ့မီဒီယာသမားကိုပို့ပြီးတော့ဆွဲလာတွေ့တယ်။ဆိုတော့လွန်လန်းမှုပြောတာမီဒီယာသမားမီဒီယာလောတို့ရှိတယ်။ဒါပေမဲ့တို့တခြားကဒီဆဲဥပဒေနဲ့တို့ကပြန်ပြန်ကိုင်ပေါက်တယ်။အဲ့ကြတော့မီဒီယာသမားတွေကပို့ပြီးတော့ဟိုတောင်းဝန်ယူမှုလည်းပို့ကြီးသွားလို့တို့ဆွဲတာလည်းပို့ပြီးခံရတော့ပို့ပြီးအမစစ်တယ်အရင်ထက်ပို့ပြီးတော့ကိုမလွတ်လပ်တလို့ခံရတယ်။ရှေ့တောင်အရှာမှာသတင်းမီဒီယာအလွတ်လဆုံနဲ့ပါတယ်လို့သမရပြောဆိုတာဟာဘယ်နိုင်ငံတွေနဲ့တိုင်းတာပြီးပြောဆိုလဲဆိုတာမသိရပါပဲ။ကိုယ်ထက်မြင့်တဲ့နိုင်ငံတွေနဲ့သာဒီလွတ်လပ်ခွင့်ကိုတိုင်းတာသင့်တယ်လို့ဆိုပါတယ်။မြန်မာသတင်းပညာသိပ္ပံဟာတစ်နှစ်တင်တန်းကိုပထမတော့အဖြစ်နဲ့စတင်လိုက်တာဖြစ်ပြီးတင်တန်းကြီးတစ်ယောက်ကို8သိန်းသတ်မှတ်ထားပါတယ်။ပညာသင်ထောက်ပံ့ကြီးအဖြစ်ကျောင်းသား15ယောက်ကိုပေးအပ်ခဲ့ပြီးဒီကျောင်းဟာပြင်သစ်တန်ယုံ UNESCO IMS Kenya France International DW Academy Fujio Media Institute Sweden နဲ့ Forever ကိုပူးပေါင်းဖွင့်လှစ်ခဲ့တာဖြစ်ပါတယ်။အခုချိန်မှာတင်တန်းသားအများကြီးချက်ချင်းလက်မခံနိုင်သေးပေမဲ့နောက်ပိုင်းမှာတော့တင်တန်းကြီးတွေတုံပြီးတင်တန်းတိုးတက်အောင်လုပ်မယ်လို့ကိုမြင့်ကျော်ကပြောပါတယ်။ဒီမီဒီယာပေါ်မြမအစိုးရရဲ့ဖိနှိပ်ချောက်လှန့်ခြင်းနဲ့သဘောထားရှိနေပြီးဆိုရင်မီဒီယာကြီးပဲသတိပေးရုံနဲ့မရဘူးလို့သူကဆိုပါတယ်။မြမနိုင်ငံ MGI ကမြမနိုင်ငံရဲ့သတင်းစာလောကအတွက်အတိုင်းအတာတစ်ခုထိထောက်ပံ့ပေးနိုင်မယ်ပေါ့နော်။ဟိုဒါပေမဲ့ဒီထက်ပိုပြီးတော့ဟိုမှအခုကျွန်တော်တို့15ယောက်စလက်ခံနေတယ်ဒါပေမဲ့ရှောက်ချင်တဲ့လူက30ဖြစ်ရင်လည်းဖြစ်နေမယ်တခါလေ50ဖြစ်နေတယ်ဒါပေမဲ့အဲ့ဒီဟာမျိုးလောလောဆယ်မှာတော့ချက်ချင်းဟိုတက်ချင်တဲ့လောက်အပြေပွားလက်မခံနိုင်သေးဘူးဒါပေမဲ့နောက်3လမှာဒီထက်ပိုလက်ခံနိုင်လိမ့်မယ်နောက်တစ်နှစ်မှာဒီထက်ပိုပြီးတော့လက်ခံနိုင်မယ်